အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မေလ29ရက်နေ့ကအပြည်ပြည်ဆိုင်ရာအဆိုင်ဦးလမ်းကြောင်းနေ့ဖြစ်ပါတယ်အပြည်ပြည်ဆိုင်ရာအဆိုင်ဦးလမ်းကြောင်းနေ့ကိုကျူဇော်တဲ့အနေနဲ့မြန်မာနိုင်ငံမှာလည်းအဆိုင်ဦးလမ်းကြောင်းနေ့အထိမ်းအမှတ်ပွဲလေးကျင်းပမှာဖြစ်ပါတယ်ခင်ဗျာဒီနေ့ကျင်းပမဲ့ပွဲရဲ့ဆောင်ပုဒ်ကတော့ Healthy Gut From the Step ပေါ့အဓိပ္ပာယ်ကတော့အဆိုင်ဦးလမ်းကြောင်းကျမ်းမာဖို့ဟာဘဝအစတွေကနေစတယ်လို့ဆိုလိုချင်တာပါခင်ဗျာအဲ့ဒီအတွက်ဟောပြောပေးမယ့်ဆရာဝန်ကြီးတွေကတော့ပါမောက္ခဒေါ်တန်တန်အေးအဆိုင်ဦးလမ်းကြောင်းနဲ့အသေးယောဂအဖွဲ့ရဲ့ဥက္ကဋ္ဌကဒီအစာခြေဖြတ်ပုံစနစ်တွေကိုပြောပြပေးမှာပါအဲ့ဒါပြီးတဲ့အခါကျတော့ပါမောက္ခဒေါက်တာဒေါ်အေးမင်းစိုးဒုဥက္ကဋ္ဌမြန်မာနိုင်ငံအဆိုင်ဦးလမ်းကြောင်းအသေးယောဂအဖွဲ့ကနေပြီးတော့ဒီ healthy lifestyle အကြောင်းကိုဟောပြောပေးမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါပြီးတဲ့အခါကျလို့ရှိရင်တော့အမောက္ခဒေါက်တာဦးမိုးမြင့်အောင်ဥက္ကဋ္ဌမြန်မာနိုင်ငံအစာရုံနှောင်းကြောင်းအဖွဲ့ရနေပြီးတော့မိုက်ခရိုဘိုင်ယောင်းနေအကြောင်းဟောပြောပြီးမှဖြစ်ပါတယ်ခင်ဗျာကမ္ဘာအစာရုံနှောင်းကြောင်းနေ့ကမေလ29ရက်နေ့မှာစတင်တာဘာဖြစ်လို့လဲဆိုတဲ့ခါကြလို့ရှိရင်နှစ်စဉ်မေလတိုင်းမှာ Digestive Disease Week ဆိုပြီးတော့အမေရိကန်မှာအစည်းအဝေးကျင်းပပါတယ်အဲ့ဒါကျင်းပပြီးတဲ့ခါကြလို့ရှိရင်တော့ကမ္ဘာအစာရုံနှောင်းကြောင်းနေ့ကိုဆက်ပြီးတော့ကျင်းပပါတယ်ဒီနှစ်ကျင်းပတာကတော့85ချိန်မြောက်ဖြစ်ပါတယ်ခင်ဗျာအဲ့တော့ကမ္ဘာအစာရုံလမ်းကြောင်းအဖွဲ့လှုပ်ဆောင်မှုဖြစ်တဲ့အခါကျတော့မြန်မာနိုင်ငံနဲ့ကမ္ဘာအစာရုံလမ်းကြောင်းအဖွဲ့ဝင်နိုင်ငံဖြစ်2015ကစပြီးတော့ပေါင်ခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်ကစပြီးတော့နှစ်စဉ်နှစ်တိုင်းမေလ29ရက်နေ့မှာပြည်သူလူထုနဲ့ကျမရေးပညာရှင်တွေကိုတက်နိုင်တဲ့လောက်ပညာပေးဟောပြောပွဲတွေလုပ်ပါတယ်ဒီနှစ်ကမ္ဘာအစာရုံလမ်းကြောင်းဆောင်ပုဒ်ဖြစ်တဲ့ Healthy Gut From the Start ကိုကျွန်တော်တို့ကပေါင်ဝင်ဆွေးနွေးမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ process start ဆိုတဲ့အတိုင်းပဲကျမ်းမာတဲ့ဘဝဆိုတာမိခင်ဝင်ပိုက်တည်းကနေစပါတယ်ခင်ဗျာအဲ့တော့ကိုဝင်ဆောင်ကလေးကကျမ်းမာရေးဘူးသူတာရှိဖို့လိုတယ်ကိုဝင်သေးချာအပ်ဖို့လိုတယ်မွေးလာတဲ့ကလေးကိုလည်းကာကွယ်သေးတွေထိုးဖို့လိုတယ်နောက်ကလေးအငယ်ရစပြီးတော့အာဟာရပြည့်ဝအောင်ကျွေးဖို့လိုတယ်အဲ့ဒီချိန်ထဲမှာပဲကလေးကိုအာဟာရပြည့်ဝအောင်လုပ်ပေးသလိုပဲဘယ်အရာတွေကတော့ကောင်းတယ်ဘယ်အရာတွေကတော့မကောင်းဘူးဆိုတဲ့သူ့ရဲ့ဉာဏ်ရည်ကိုလည်းတိုးတက်အောင်လို့ကျွန်တော်တို့ကသင်ကြားလေ့ကျင့်ပေးဖို့လိုပါတယ်အဲ့တော့အစာပိုင်းကလေးကနေကျန်းမာအောင်လုပ်ရမယ်ဆိုတဲ့အခါကျတော့ဆက်ဆံရင်ကျွန်တော်တို့ကတွင်းနဲ့သွားကျန်းမာရေးရလဲကျွန်တော်တို့အတွက်အရေးကြီးပါတယ်အဲ့ဒါလည်းယူဆိုင်ဖို့လိုပါတယ်နောက်အစာစားတဲ့အခါမှာလည်းအစာကိုကြည်ညင်းအောင်ဝါဖို့အချိန်မှန်စားဖို့မသင့်တော်တာတွေမစားဖို့ဒါတွေလည်းယူဆိုင်ဖို့လိုပါတယ်နောက်စားတဲ့အစာတောက်တွေမှာလည်းပစီစိတ်အငံတွေလျှော့ဖို့အချိုတွေလျှော့ဖို့အများကြီးလိုပါတယ်အော်ကျွန်တော်တို့စားတဲ့အစားအသောက်တွေကကာဘိုဟိုက်ဒရိတ်တွေများလွန်အကြီးတဲ့အတွက်ကာဘိုဟိုက်ဒရိတ်တွေရှုပ်ဖို့လိုပါတယ်ဖြစ်နိုင်လို့ရှိရင်အသားငါအသီးရွက်ဟင်းသီးဟင်းနဲ့ပဲအမျိုးမျိုးကိုအများကြီးစားဖို့လိုပါတယ်နောက်ဒီချိန်ထဲမှာလည်းရေကိုများများတောက်သုံးဖို့လိုပါတယ်ရေအစားအချိုရေတောက်သုံးတာလည်းတင့်တော်ခြင်းမရှိပါဘူးခင်ဗျနောက်ကိုယ်လက်လှုပ်ရှားမှုကိုလည်းမှန်မှန်လုပ်ဖို့လိုပါတယ်နောက်ခန္ဓာကိုယ်ရဲ့ကျန်းမာရေးကကိုယ်ထဲမှာရှိတဲ့အနုဇီဝပိုးမွားတွေပေါ်လည်းမူတည်တဲ့အတွက်နုဒီဝါပူမွားတွေကိုကောင်းအောင်လို့ဖန်တီးပေးတဲ့ probiotic ဆိုတဲ့စေတီတောက်သုံးဖို့လိုသလိုprobiotic ပါတဲ့အစာအသောက်ပေါ့အချင်းတည်ထားတဲ့အစာအသောက်တွေကလည်းကျွန်တော်တို့ကျန်းမာရေးအတွက်ကောင်းပါတယ်။နောက်ဒီ probiotic ကိုပျက်စီးစေနိုင်တဲ့ antibiotic တွေကိုလည်းမလိုအပ်ဘဲနဲ့မတောက်ဖို့လိုပါတယ်။နောက်ကျန်းမာရေးကောင်းဖို့အတွက်အေးရောအောင်အိပ်ဖို့လိုပါတယ်။နောက်မကောင်းတဲ့အရက်ဆေးလိပ်ငွေစီဝါတွေကိုရှောင်ရှားဖို့လိုပါတယ်။ကောင်းမွန်တဲ့စိတ်ပေါ့အကောင်းမြင်တဲ့စိတ်လည်းထားဖို့လိုပါတယ်။နောက်တစ်ခုကတော့အများနဲ့ပေါင်းစင်းဆက်ဆံပြီးတော့ active life မှာနေနိုင်မှာပဲကျန်းမာရေးဘဝကိုရောက်ပါမယ်။အဲနောက်ဆုံးအနေနဲ့ပြောချင်တာကတော့ဒီကျန်းမာရေးဘုသူရာတွေကိုနားထောင်တဲ့အခါမှာတက်ကြွတဲ့ပညာရှင်တွေရဲ့ပြောကြားချက်တွေကိုနားထောင်သိကြပါတယ်။ဒါ online မှာပါတဲ့အချို့ဘုသူရာတွေကအမှန်မဟုတ်ပါဘူး။ဥပမာဆိုလို့ရှိရင်ရှမ်းခေါက်ဆွဲတပွဲစားပြီးတော့တဲကြီးကြောက်ရှိမရှိရှားတာတို့ငါတို့နဲ့စနွင်ရောတောက်ရင်အစာရင်ယောဂပိုးပျောက်တယ်ဆိုတာလေအမှန်ပါဟုတ်ခင်ဗျာအဲ့လိုမျိုးမမှန်ကန်တဲ့ကျန်းမာရေးဘူးသရာတွေကဒုနာရီအတွက်အရန်ကိုအနေအများပါတယ်ဟောညီကုန်းချုပ်နေပြောချင်တာကတော့ကျန်းမာရေးဘူးသရာတွေကိုတကယ်တကျွမ်းတဲ့ပညာရှင်တွေရဲ့ပြောကြားချက်ကသာနားထောင်ကြပါသလိုပြောကြားရင်းနဲ့ညီကုန်းချုပ်ပါတယ်နားထောင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ